ตุ๊นาบาผิดตาเลยเฉยเสี่ยมันนะล้มพ้อล่ะเลยนะตุ๊เลยม้อเลยม้อเลยสู้ตะดี้เลวอ่ะเสี่ยมาเอี้ยเอาดาไม่ผิดปูล่ะอะเสี่ยมอ่ะม้อเลยสู้รอเปล่าเลยเสี่ยมาตะคามาก็เสกกันไม่ปะปูจม้าอยากจะเอาแก้วอ๋อเสี่ยมาเลยแก้วอ๋อตุ๊นาก็ต้องม้อเลยเสี่ยมาเอาซิเจนไปได้ไอ้สิเจนสู้กันทาจม้าอยากจะซื้อยันล่ะเสี่ยมา Dia dunia siapa? Allah lagi lah siapa? Dunia khususnya, mana yang muda mana? Okey saja. Tu kalau yang di luar ni pula? Apa yang ada? Oh, siapa yang di luar? Tu kalau yang di luar ini tengah mau pergi lagi ke mana? Saya, mau deh pergi saja. Ada nenek lama juga temui lo tu. Nenek lama tu buat saya orang pergi awal senang di tempat ini deh. Aku lupa tu lah saya. Oh, kalau apa mai? Di luar mau deh semua nenek lama juga temui aja. Kau ada tahu? Tu yang oh, mak muda selir di bawah tak pula. Selir lima tahun, kau nama siapa saja? Mak, di jalan lah. 你家好了些？我那个不如看啥呢？我这是啊，在手里也没有。你那一突然骗你说干啥？就拿那个拿起来了，玻璃塞地面也骗你两对，听见？嘿，那谁也跑不掉啊，两对。玻璃塞地面啊，是啊，一下被搞好的，别忘了去拿。 对别的要干呀？这个要对你有利，对对咱们也好呢。咱那什么要叫伊弄啊，是哩倒掉了，倒闭嘛撇来着了。我啥都没倒过些，都都没意思吧嘛，我倒闭嘞，啊倒闭呢，那万一要是那个，都没倒掉了些。对，意思就这样了。这弄那弄又把叫我们甜蜜了。
ပြီးတော့သူကစလိမတောက်တတ်ဘူးဆိုတော့စလိမတောက်တတ်ဖ ೇನೆ မောခဏနာဖောက်နေဆိုတော့ဒါကျွန်တော်တို့ထစဉ်းစားကြရတခုပဲကဲဆရာမဒူနာရဲ့အဆုတ်ကိုတက်မှန်ရိုက်ဖို့ပြင်လိုက်ပြီးတော့သူ့ရဲ့နှလုံးကိုအဲကိုတစ်ချက်ရိုက်ကြည့်လိုက်လူလူမယ်မယ်ပေါ့ဗျာပြီးတော့လူနာရဲ့သူ့ပြစ်မပြစ်တေချောင်းလို့သူ့ရဲ့ blood ကို CP auto စစ်ကြည့်လိုက်ဟုတ်ပြီလားဟုတ်ကဲ့ကဲရော့အော်စစ်စစ်ချက်တွေရလို့ရှင်ဆရာလာပြီးမမိနေအောင်နော်ဟုတ်ကဲ့ဆရာကဲဟုတ်ပြီဘရက်ဇတ်ဒီပါဆရာတင်ရှာဟုတ်ကဲ့ဒါနဲ့လူနာရဲ့သူစစ်ချက်တွေရောအကုန်ပြည့်စုံပါရဲ့ဟုတ်ကဲ့ပါပါဆရာဟုတ်ကဲ့ဒါကဲအဲ့ဒါဆရာမကျေးဇူးတော့ဆရာမဟုတ်ကဲ့ဆရာลุงน่ะสุบแล้วกองนะน่ะลุงเลยกองนะจู่ๆตะฉะหลอกซิจิมาอืมสุบกองนะฮ่าๆ Heavy Globin Concentration 18.5 จอนี่ဆိုတော့ပိုလီစတိမြတ်ဆိုတေချာပါ යි လေ။အမေကဆောက်ရီးရပြောတာပဲ။ဒါမဲ့တခုရှိတာနင်းပြောသလိုပဲ။လူနာကဆေးလေးလည်းမတောက်တတ်ဘူး။ဘာကြောင့်ဒီသွေးရပြစ်နေရလဲဆိုတာစဉ်းစားကြရမယ်။အကြောင်းငယ်မရှိဘဲနဲ့ပိုလီစတိမြတ်ယောဂါလို့အမည်တက်တာတော့ငါစိတ်ထဲမှာလုံးဝပုံမကြောက်ဘူးကွာ။ဒုက္ခနာကိုယ်ကသွေးနည်းကိုထုတ်လို့တဲ့နေမှာတခုပြဿနာတက်နေပုံရတယ်လို့ငါထင်တယ်။အဲ့တော့လူနာကိုရုံးရင်းချင်းစီဖောက်ဖို့ပဲကြံတော့တာပေါ့။ထင်ရှားမင်းစဉ်းစားရခဏထားလိုက်အောင်ငါတို့အခုယောဂရဲ့အဖြေကိုသိရပြီဆိုတော့ငါ treatment အမြန်ပေးဖို့လုပ်ရမယ်ငါအခု next ကိုခေါ်ပြီးတော့သွေးဖောက်တဲ့ဘက် treatment ပေးခိုင်းလိုက်တော့မယ်နော်ကောင်းပါပြီပင်လုံးလုံးရှိရဲ့အဲ့နဲ့ထိုးတာတက်ကတော်တော်ဝနာနေတာတက်တာသွားမှာပါကိုစိုးနေဟာထိုင်မထိုင်ရတယ်ထိုင်ထားရကြသူดูน่าก็ญาณณีดาย่อตัดตาบ่เนาะဟုတ်တယ်ตัดตาตลอดเลี้ยวตัดตาวายประสมเนี่ยม้อนี่ดีล่ะဟုတ်แกเนเน่တော့ม้อดีเสียมันดีอ่ะแต่สายเนาะอ้ายตัดตาบ่วายเสียเค้าเนี่ยโยคะลิปูลิไซติมียะลูกขอเลยだแม้ยักขอก็ပြောมั้ยส่วนเนาะ
ไอ้ยอกาตุ้ยปิยอกาโลขอเลยหึเสียถ้าสู้บ่เสร็จขึ้นไหนเลยเสียทีโลเว้ยตุ้ยเสียไล่ตุ้ยผ่อไล่ก็เราไม่จักหน้าหลบไปอ่ะมั้ยจายเนาะตะตามาอ๋อโอเคเสียเจ๊สุดแล้วดันเนี่ยขมิ้นจะบ่รู้ๆล่ะโหดีๆยางเว้ยเลยบ่เสียเลยโรงงานจิ๊บๆมาเลยไม่ใช่หรอกดันเนี่ยเสียทําไมอยากจะไปแล้วเสียอ่ะมั้ยไม่ติดขมิ้นอยากจะหนีกองตัวบ่ดิดีเนี่ยนี่ไปซิงออกซิงอยู่อ่ะหุบไปล่ะဒါပေမဲ့သူတော့လိုအပ်လိုအပ်သလိုဆက်ရမယ်ဒါမှမတတ်တော့ဆိုလို့ရှိရင်သူထပ်ပြီးဖောက်ထုတ်အောင်မှာပေါ့ဩဆက်မပြတ်ခင်စိစာရည်ခဲ့မယ်ဟုတ်ပြီလားနောက်တစ်ခေါက်ဆေးုံလာလို့ရှိရင်နီးစက်စုံတစ်ခွက်ကမှသူထပ်စက်ခဲ့ပေါ့ဟုတ်ပြီလားဟုတ်ကဲ့နော်ကဲအဲ့ဒါဆက်သွားတော့မယ်ဟုတ်ကဲ့ဆက်ကဲတော့မင်းမိတတလုံးမခဲ့တဲ့အိမ်မက်တွေဒါအခုအကောင့်ထဲပေါ်လာခဲ့ပြီမင်းမိမင်းမိပြောနေမှလားယင်မင်းမိဖြစ်စီခြင်းနဲ့ဆရာဝန်ပေါ်ဒါအခုရခဲ့ပြီမင်းမိမင်းမိအခုလိုချိန်မျိုးမှာဒါလေးမီးကိုနားမရှိစေချင်လိုက်တာ။တာကသူများခိုင်းတာတွေလုပ်ဖို့မဟုတ်ဘူးတာ။တာကတနည်းဆရာဝန်ကြီးဖြစ်မှာ Hello. Hello ma. Mong le sei mon pyan yau bi la. Ho, pyan yau bi ma. Eh eh ba ke sa ma thui thu shi lo mho phu. Ngaw mong le tyau the mho a san ji la ni kaung la lat mi da ba. Ni kaung ya la mong le. Mho ma ye, mho ma da khai chao shi yai yi ya da ma. Xiao wen tyau ni kaung la so ta blu pyan pyo ma lo. A me, ngaw mong le ya xiao yin so ra ti ba ye. A lu thui thu ba la sai na bi lo ni le so ra. Di ya a ma ti lo tri pe ni da mong le ye.တောက်တဲ့နေရာမဟုတ်လားမမလည်းရန်ကုန်မှာသာနေရတယ်ဖြစ်နိုင်ငမောင်လေးရှိရနေပြတော့မှာပဲနေချင်တာမမရတာတော့ဘာမှစိတ်ပူပါနဲ့မမသာမမိသားစုနဲ့မှအဆင်ပြေအောင်နေနော်မမလည်းတာတော့အချိန်ကာလတစ်ခုပြီးဆက်ခဲ့ပြီပဲဒါနဲ့ရင်တမမပေါ်မှာကျေစုဆက်လို့ကုန်တော့မှမဟုတ်ပါဘူးမမရကဲဟုတ်ပါပြီမောင်လေးရနေကောင်းတက်မှရဆိုပြီးတာပါပဲလူနာရဲယောဂရဲကုတာလည်းကုပေါ့ကုတက်မှရလည်းကျေစုဟုတ်ပြီလားမောင်လေးဟုတ်ကဲ့မအဲ့နော်မနော အဲ့ဝင်ကပါကြောက်ခေါ်ရဆိုလို့ပါဟုတ်တယ်ဆရာမဟိုကလေးပိုလီဆိုက်သီးမီးယားယောဂနဲ့ဟိုနေ့ကဆင်းဝါနေဆင်းဝါရဲ့လူနာရဲ့အိမ်လိပ်စာလေးကိုသိကျင်တယ်။အဆရာမကျွန်တော်တစ်ချက်လောက်ကူညီပေးနိုင်မလား။အော်ဥဆိုးမျိုးပြောတာထင်တယ်။ဟုတ်တယ်ဆရာမ။အော်လိပ်စာတော့တိကျမသိဘူးဆရာ။ခဏလေးကျမလူနာမှတ်တမ်းကိုကြည့်ပြီးယူခဲ့ပါမယ်ဆရာ။အကြံပေးသေးတဲ့လောက်ကတော့သူတို့ကပြင်မနာပဲဆရာ။ဟုတ်လား။ဟုတ်။အဲဟုတ်ပြီ။အဲ့ဒါဆရာမကျွန်တော်ကျေးဇူးပြုပြီးတော့တစ်ချက်လောက်ကူညီပေးနော်ဆရာမ။အော်ဟုတ်ကဲ့ဆရာ။ကျေးဇူးပါ။ဟုတ်ပါ
မဟုတ်ပါဘူးကြောက်အဲ့ပန်းစည်းမလားအဲ့လိုငါ့ကိုပြောတယ်ငါမဖော့ပါဘူးဟာငါဒီလိုလေးဒီလိုလေးကြိုက်တာဒီလိုလေးကြိုက်ဒီမှာဟာအဲ့ရဘူးဘူးဟာရလက်မဲ့ agreement နေလေ agreement ပေးမလို့လားဟုတ်တယ်ဟာ agreement ကွာငွေလေးလက်ဆောင်နေတယ်ပန်းစည်းလက်ဆောင်ပေးချင်တယ်ဟာမင်းဟာရမင်းတွေးလို့မဟုတ်ဘူးငါအဲ့ဒီတော့ perfect for လောက်ပါ။ဒါတော့တကယ်ချင်းတောက်နေတယ်ငါသူ့ကိုဒီပန်းစီပေးပါကွာ။ပြီးပါကွာ။ပြောင်း။ချားလူရဲ့မြင်မှာပန်းစီပေးရဆိုလို့ရှိရင်တမျိုးထင်တယ်နော်။ပြီးတော့မင်းနေစီပန်းအနေနဲ့တိပဲမင်းသိလား။ I love you တဲ့။ကျော်သူမင်းတော့လုပ်ပြီကွာသိလား။ပြောင်း။မင်းကောင်းနားလဲချင်းမှာနားလဲလေ။ဒါပေမဲ့ငါ agree ကို pure season နဲ့ခင်တာကွာ။သူ့နဲ့ငါနဲ့အမြင်နဲ့ထားရတာ perfect for ရပါ။ပြီးပါကွာငါနားလဲပါလေ။เออพูดซิมุรีออมเงินมาดิเอ้ยอ่ะจีซูอายจริงนะต้องมั้ยฮัลโหลเอกรีล่ะเอ้ยงานนี้สิคู่ไปพ้องแซ่มหมดพ้องแก่วนๆนี่ล่ะไอ้นี่พวกมาแหละงานนี้โอ้ลักษณะปีซีตะคู่ไปเสียชื่อโอ้งานนี้ลาตรีรู้ยามล่ะอ๋อน้ามาลาตรีว่ะฮะอะคู่ง่าเอาซื้อออกมาขึ้นเต็มไปซะมาหึเนี่ยขึ้นเต็มมั้ยหุล่ะหุเตะดิมาง่าฟิออนเซ่เนี่ยขี้ถั่วมะโลอะล่ะดิโอ้ง่าขอจะซื้อออกมาซะแล้วขึ้นเต็มไปซะมาตะเกียจจริงอ่ะอ๋อนี่ป่ะงานนี้กูจะซื้อออกมาขึ้นตินหน้าไปเหมือนเลยเนาะเอ้ยจริงๆเหมือนซอเลยเนี่ยแต่งอากูอ่ะแหละใช่ป่ะแหละงานนี้ตัวสุดเมียเนี่ยเสร็จเต็มป่ะโอเคตะไงจิน See you เนาะบ๊ายบายเอ้ยตะไงจิน hope you okay Have a nice trip เนาะนี่ชุดตัวเนี่ย fashion เสียคีรีဖြစ်ပါစေเสร็จท่าได้ผิดซะแล้วมาเอาเข้าก็มาขนาดเลยบานะสยามอุสมเนี่ยตุยเรซะป่ะสยามอ๋อโอเคเพชรเอาไดมี่ล่ะไดมี่สยามวันแตกได้นี่ป่ะสยามฮะเฮมูโกลบินเนี่ยโหตะบัดถ้าเราปูมะนี่ป่ะล่ะรู้ผิดอ่ะสยามအကိုအကိုဆက်လိုက်မတော့လားတေးကြပါလေနော်တေးကြပါလေဆက်လိုက်လုံးဝမတော့ပါဘူးအကိုအမျိုးသမီးမတည်အောင်ခိုးတပါးပါရှိလားမိမမတည်အောင်လည်းမတော့ပါဘူးဆရာရေမိမတည်လေဘာမှမပြောပါဘူးကျွန်တော်ကိုနိုင်ကွာဆက်လိုက်မကြိုက်တာပါဆရာခတ်တော့တာပဲကြာ
ဆက်လိမတော့ပဲနဲ့ဆက်လိတော့တဲ့သူတွေဖြစ်တတ်တဲ့ရောကအခုမှတွေ့နေရတယ်အခုကကျုံစားယူရခဲထားပါဆရာမလူနာကိုသွေးဖောက်ဆက်ဖို့တော့ခေါ်ဝါလိုက်တော့နော်ဟုတ်ကဲ့ပါဆရာဒါနဲ့အမရဲ့မျိုးသားဒီအပိုင်းမှာတွားရလာနေရထိုင်တာစားရတော့တာအပြောင်းလဲရှိတာထူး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 တော့မရှိပါဘူးဆရာအရှင်တိုင်းပါပဲအဲ့ဆိုလို့ရှိရင်ဟိုခီးတွားတာမျိုးရှိတာခီးလည်းမတွားဘူးဆရာအိမ်မှာပဲရှိတယ်ကောင်းပါပြီ။ကဲဆရာမသူ့ဘောက်ကိုခေါ်လိုက်တော့လို့နော်။ဟုတ်ကဲ့ဆရာ။တောင်းပါဆရာ။အာကောင်းပါပြီ哎剛上你家的。不送你給是啦。誒好的哇。Hemoglobin concentration 啊。也不太補苗了哇。Luna hemoglobin 的阿苗呢是說我有運氣是抽射沒頭皮呢哦。那是逼逼哇。阿龍弄沒。Secondary polycythemia哦。လူနာဘာကြောင့် hypoxia ဖြစ်ရလဲဆိုတဲ့အကြောင်းရင်းတစ်ခုခုတော့ငါတို့ရှာရမယ်ပေါ့။ဆုံးမှာ COPD တွေ့လာ။ဒါမှမဟုတ် chronic heart disease လည်းဖြစ်နိုင်တယ်။မင်းကအခုမှလာပြောတယ်။ငါအားလုံးစိတ်ပွားတယ်။နှလုံးရောအဆုတ်ရောဘာမှရှာမတွေ့ဘူး။ဒီကိစ္စက cognitive နဲ့ case လည်းမဖြစ်နိုင်တော့ကွာ။ chronic hypoxia ပဲဖြစ်ရမယ်။ကြောက်ကက်ပဲလေ။အဲ့ဒါလည်းငါစိတ်ကြည်ပူပါပြီကွာ။ကြောက်ကကနော်မယ်ပဲအဲ့ဒါဆိုငါတို့တခုပဲရှိရတာပေါ့ကျူးမလေးပေါ့ဟုတ်တယ်ကင်ဆာပေါ့ကင်ဆာအင်းတို့ရက်ကွက်ကလေဟိုတော့ကလန်းအိနမတ်တီက60လေးကိုဆိုးမြင့်တိလာတယ်ကိုဆိုးမြင့်ရပဲကိုဆိုးမြင့်ရပဲဟိုအရက်ချီချီခက်ပိန်ပိန်နဲ့အသားလက်လက်နဲ့လာဟိုဒီမှာကိုဆိုးမြင့်ရနှစ်ယောက်ရှိတယ်ကွာတက်ချာလည်းလည်းကိုဆိုးမြင့်လည်းရှိတယ်အိုးမင်းလည်းကိုဆိုးမြင့်လည်းရှိတယ်ဒုက္ခပါဟာအခုလည်းကိုကျေးဇူးနော်小姨，叫部门的快了。ဆလိတောက်လိုက်ကြတာဒီဘက်ကြည့်တော့နက်နေမှုံနေသူတို့ညှောက်ကြလို့ဆိုရင်ဘယ်လိုနေမှန်းမသိဘူး
အင်ရှင်တို့အင်ရှင်တို့အင်ရှင်တို့ဘာကိစ္စလဲဟုတ်ဒါဟုတ်ကိုစိုးမင်းတို့အိမ်လာမလားဟုတ်တယ်ဘာလဲမင်းကဖဲကျွေးလာတောင်းတာလားငါမဆန်းနိုင်ဘူးနော်ဖဲကျွေးအာမဟုတ်ပါဘူးကြည့်မင်းဟောမင်းကဘာတူလဲဖဲရိုက်ဖို့လာခေါ်တာလားဟာမဟုတ်ပါဘူးကျွန်တော်ကိုစိုးမင်းပြနေကြဆောင်းပါဩဒါနဲ့အတော်ကဘာတူလဲအတော်ကကိုစိုးမင်းရဲ့အမေပါဆောင်းဝမ်းမသိလို့ကတော့ပါဆရာရဲ့တောင်းမှန်ပါတယ်ရပါဗျာဟုတ်ဒါလေကုစုမင်းရှိလားရှိတယ်သူတို့လင်မြန်နှစ်ယောက်လေတညာလုံးဖဲရိုက်ပြီးတော့အခုတနေ့လုံးအိတ်နေတာလေစင်အော်လို့တော့မနှိုးဆရာရဲ့အဲ့ဆိုဒီနေ့ तू အလုပ်လေးပါလိမ့်မတော့ဟုတ်လားဩော်သူတို့လုပ်ကဆရာရဲ့ဖဲရိုက်တဲ့အလုပ်ပဲရှိတယ်လေဆရာရဲ့ဗျာဖဲရိုက်တာဟုတ်လားဟုတ်တယ်ဆရာရဲ့ဖဲရိုက်တယ်ဆိုတာလေအဲ့ဒါတညာလုံးမရိုက်တယ်နော်အခုသူတို့အလုပ်ကဖဲရိုက်ရတော့ဘာမှလုပ်မရှိဘူးအူနိုင်နာနဲ့ရှုံနာနဲ့ရှုံနေရီကများနေတယ်ဆရာရဲ့ဦးကျမမလေးငကတ်ကိုယူပေါင်းထားတာမကြည့်အသက်ကြီးမှငကတ်ဟောင်းမလောင်းနဲ့ဖြစ်နေတယ်ဆရာရဲ့ဩအဲ့ဒါဆိုလို့ရှိရင်တို့ကညာတိုင်းဖဲရိုက်ကြတယ်ဗောဟုတ်လားဟုတ်တာဗောဆရာရဲ့ညာတိုင်းလေချိန်ချင်းပြီးဖဲရိုက်နေကြတာမရလဲဘာတခေါ်မှမပြောဘူးတို့နောက်ကလူတူလူပါလေဆရာရဲ့ဖဲချင်းရဲဖန့်ခံပြီးကျမလေးဦးကြီးအိုမနဲ့ထောင်ဝင်းစားတွားတွေ့ရမလဲမသိပါဘူးတို့လေရဲဖန့်ပါစေလို့ဆုတောင်းနေတာတင်းတို့ဒါမှမှတ်မှာဟုတ်တယ်နေ့စဉ်ညဆက်ပဲတရမှမနာဘူးဟောဟိုမလေးအဲ့လူတွေပေါ့သူနဲ့ဖဲရိုက်ဖို့ဖဲရိုက်ဖက်တယ်လေအေးမွားတွေရုပ်တွေနဲ့ချက်တူမရှိဘူးထွက်အတော်အဲ့ဆိုလို့ရှိရင်ကျွန်တော်တခုလောက်ကူညီပါဟုတ်ကဲ့ဆရာပြောပါဟိုသူတို့အမြဲတမ်းချိန်ဝိုင်းလုံးနေကြနေအောင်အတော်တိလားဟုတ်ကဲ့တိပါတယ်ဆရာโอ้โหแบลันฮาคาลันลิฮาคาลันเนี่ยนำมาต่ายไอ้ตะไอ้ရှိတယ်ไอ้ต่ายไอ้မရှိမှာဘရောက်ပင်ရှိတယ်ဆရာရဲ့ไอ้ไอ้မဆရာဟုတ်ပြီအဲ့ဆိုတော့ကျေးဇူးအများကြီးတယ်เนาะဆွန်ပေါ်လာအောင်เนาะဟုတ်ကဲ့ဆရာဟုတ season တစ်ခုကိုထောက်လောက်ရမယ်တဲ့မင်္ဂလာပါခင်ဗျာကျောင်းနာမည်ကတော့ဒူဝင်ဖြစ်ပါတယ်ကျွန်တော်ကတော့နေပြီးတော့တက်ကုန်းမှာနေတဲ့အငိမ့်သားကျောင်းဆရာမကြီးဒေါက်တင်နေအောင်ရတာဖြစ်ပါတယ်ကျွန်တော်ဒီနေ့တရုပ်ဆောင်မဲ့ဇက်ကောင်ကတော့ရေတံမှုပို့တဲ့ကောင်လေးဖိုးတင်နေတာဖြစ်ပါတယ်အားလုံးပဲရှူစာကဲဖြတ်ပေးကြပါအောင်ခင်ဗျာကောင်လေးတက်ပါ
你弄啊！一些老娘个大理地都还不弄了，弄我地大理地还不行了。